ဒီနေ့ဒီချေတို့တင်ယူမဲ့တင်ခန်းစာကတော့ပိုင်ဆိုင်မှုကိုပြတဲ့စလုံးလေးတွေဖြစ်တဲ့ has နဲ့ have ကိုဘယ်လိုလေးသုံးရသလဲဆိုတာလေးကိုတင်ယူသွားပါမယ်။ he she it နဲ့တွဲသုံးတဲ့စကားလုံးကတော့ has ဖြစ်ပြီးတော့ I you they တို့နဲ့တွဲသုံးတဲ့စကားလုံးကတော့ has ဖြစ်တယ်နော်။ guess sentence လေးတွေနဲ့ပြောကြည့်မယ်နော်။ဥပမာ he has short hair she has brown eyes I have long hair you have round face စသဖြင့်ပြောလို့ရပါတယ်ဒီသင်ခန်းစာကိုတခြားလေးပြန်လေ့ကျင့်ပြီးတော့ကျန်တဲ့လေ့ကျင့်ခန်းလေးတွေကိုလုပ်ကြည့်မယ်နော်နောက် lesson မှာပြန်တွေ့ပါမယ်Chief Flourish Starfish Academy.